Mingalaba, Jenaru, Sozobio Epco, Sozobio.com website Gani Pido, Blue Ponsane, Town Pilo Amale, Blue Register Pilo Amale, Nauni Malabe, Corridin Lotare, Jedi, Dreamer, Blue Pons and Teledigo, Kidu Amle, so we a pint of my name, Dini, Video Lesson Lego, Pilu Yama Pibari. A pinty and inet, Jenaruye phone Evo, Sozobio.com website Gani Pido, Sozobio App. Blue Tamil, so the Bible, Gibania. Genohu don't you maro? Android operating system, Chibari. Dajamalu, Android phone, ya, Android tablet, ya, to it, a simple map, Chibari. But Mauza, General phone, my shire, browser at a cool, Punyamame. Browser Mapunya maro, phone your internet cool, Punbita, ma, Chibari. Di dalule, yore, the feature liba, Dalu generally, Punyaba. When I be so, you know, general phone, yeah, application, yeah, ma, browser, oh, yeah, ma, chipare. General hoodie, ma, Chrome, so, browser, no, muna, don't be a bummy. Pro general Chrome, so, who, di, but don't leave, general hoodie, ma, look, yeah, had a but don't leave, di, lo, bongs, and line. Chrome, don't need, and general, do, Firefox, so, sare, browser, you, don't know, yeah, bare. General who, Chrome, and the muna, yeah, bummy. Chrome will point like being Lisa Yam and Yama S A W S A W P Y A W dot C O M. So we are Bame B in general enter the more goes with a better lady. A PI only neighbor. Talio general Nayama. That's why who general sociopure.com website go Yashi Dababi. Yelp is a Lucy in Otima. General Hutima highlight look down it, download to the button Leo, Navy Abame. That's why in general, sozopio134.apk, download Bido Ababi. Download BBs when not define Leo general, open low Abame. Alma opens the button into Yabali. Open low BBs when not D. The APK, the EIPN, the apps finally, you general phone number install them. Lalom be bare. Yabe Almashi, install them as a pattern, Nayabame. That's why install the Rufi bare. Install PDD Samaba. Okay, install the Rufi Dabi. So, in our general open go, Nabio. General install the Tare, so of your app, you, Quinlo Yababi. အဲ့တော့အခုဆိုရင်ကျွန်တော်တို့ဆိုဆိုပြော apps ကသုံးမဲ့ပါမစ်ရှင်များကိုလှမ်းမိနေပါပြီ။ပါမစ်ရှင်သုံးမှုရှိပါတယ်။နံပါတ်1ကကျွန်တော်တို့ device ရဲ့ GPS location ကိုဆိုဆိုပြောကဖတ်မယ်တဲ့။ဒါကိုခွင့်ပြုမလားပေါ့။ခွင့်ပြုမယ်လို့နှိပ်ပေးရပါမယ်။အလောင်းကိုနှိပ်ပေးရပါမယ်။ပြီးတော့ရင်ဆိုဆိုပြောကကျွန်တော်တို့ကိုဖုန်းခေါ် ပြီးရင်ကျွန်တော်တို့ဖိုင်တွေဓာတ်ပုံတွေနဲ့ပတ်သက်ပြီးတော့လဲကျွန်တော်ခွင့်ပြုပေးလိုက်ပါတယ်ကျွန်တော်အခုဒီမှာဒီကျင်ကန်းထဲမှာတော့သုံးခုစလုံးကိုကျွန်တော်ခွင့်ပြုပေးလိုက်ပါဒါမဲ့လူကြီးမင်းတို့အနေနဲ့တော့ကိုယ့်ရဲ့ဖုန်းမှာကိုယ့်ရဲ့လုပ်ပိုင်ခွင့်အရာတော်၎င်းဌာနဆိုင်ရာညွှန်ကြားချက်အရာတော်၎င်းဒီပါမစ်ရှင်တွေကိုပြုလုပ်လို့ရပါတယ်တကယ်တော့ဒီလိုပါမစ်ရှင်တွေ
ဒီတော့ကျွန်တော်တို့ရဲ့ lesson လေး ဖြစ်တဲ့အတွက်ကြောင့်မလို့ အားလုံးကိုဒီသင်ခန်းစာမှာခွင့်ပြုပြထားတာဖြစ်ပါတယ်အဲ့တော့အခုဆိုရင်ကျွန်တော်တို့စောစောပြော apps ကပထမဆုံးပေါ်လာမယ့် screen လေးရောက်လာပါပြီအဲ့ဒီမှာတော့ယောဂဖြစ်ပွားရာဒေသသို့မဟုတ်နိုင်ငံခြားမှာပြောင်းလာသူတူအနေဖြင့် မဖြစ်မနေတဲ့တွင်ပူခြင်းတီးတန့်ခွဲခြားနေထိုင်ခြင်း ယောဂဖြစ်ပေါ်ရာဒေတာသို့မဟုတ်နိုင်ငံသားမှာပြန်ရောက်လာသူများအနေဖြင့်မိမိတို့ဒေတာရှိရက်ွက်ကြီးရွာအုပ်ချုပ်ရေးမှုယုံသို့မဟုတ်နီးစပ်ရာကျန်းမာရေးဌာနသို့မပြတ်မကွက်သတင်းပို့ပါရန်ဆိုပြီးညွှန်ကြားချက်လည်းတွေ့ရပါမယ်အဲ့ဒါပြီးရင်တော့ကျွန်တော်တို့ OK ကို
နှိပ်လို့ရပါပြီ Now screen မှာတော့ကျွန်တော်တို့ဘာသာစကားနဲ့ပတ်သက်ပြီးတော့ရွေးချယ်စရာလေးတွေ့ရပါမယ် အခုလောလောဆယ်ဒီ application မှာအင်္ဂလိပ်မြန်မာနှစ်ဘာသာနဲ့ပေါ်ပြထားတာရှိပါတယ် အင်္ဂလိပ်လို့သုံးညင်နေဆိုရင်တော့ကျွန်တော်တို့အင်္ဂလိပ်ကိုနှိပ်ပြီးအင်္ဂလိပ်လို့သုံးလို့ရပါတယ် မြန်မာလို့သုံးမယ်ဆိုရင်တော့မြန်မာဘက်လေးကိုနှိပ်လိုက်ပြီးတော့ကျွန်တော်တို့မြန်မာလို့သုံးရင်ရပါတယ် နောက်ပိုင်းဝင်လဲပဲဒီ application တိစောက်တဲ့ပုံကိုများတိစောက်တဲ့အဖွဲ့အစည်းများကမြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားဘာသာစကားများနဲ့ဆက်လက်ဆောင်ရွက်ပေးမယ်ဆိုပြီးတော့လဲကြားသိရပါတယ်လောလောဆယ်တော့ကျွန်တော်နှစ်ခုရှိပါတယ်အဲ့လိုဘာသာစကားရွေးပြီးပြီဆိုရင်တော့ကျွန်တော်တို့ accept ဆိုတဲ့ button ကိုနှိပ်ပြီးတော့ registration form ကိုသွားလို့ရပါပြီကျွန်တော်အခုဒီ lesson မှာပါဝင်တဲ့ပထမပိုင်းဒီမှာအဆုံးသတ်ပါတယ်ခင်ဗျာ ပထမပိုင်းကတော့ sozopyo.com website ကနေပြီးတော့ sozopyo application ကိုမိမိရဲ့ phone သို့မဟုတ် tablet ထဲကိုဘယ်လိုထည့်ရမလဲဆိုတဲ့အပိုင်းဖြစ်ပါတယ်အခုအပိုင်း 1 ပြီးသွားပါပြီခင်ဗျအဲ့တော့အပိုင်း1ပြီးတဲ့အချိန်မှာကျွန်တော်ဒီအခုပြနေတဲ့ screen ကနေပြန်ထွက်လိုက်ပါမယ်အပိုင်း 1 ပြီးရင်ဘာတွေ့ရမလဲဆိုတော့ကျွန်တော်တို့ရဲ့ application list ထဲမှာစောစောပြောဆိုတဲ့ဒီလိုအပြာရောင်လေးနဲ့ icon လေးနဲ့ application လေးရောက်နေတာတွေ့ရပါလိမ့်မယ်အဲ့တော့ဒါလေးကိုနှိပ်ပြီးကျွန်တော်တို့ကဒီ application ကိုဖွင့်လို့ရပါတယ်ဒါမှမဟုတ်ရင်လည်းပဲ application list ထဲမှာအရင်များလို့ share လို့မရဘူးဆိုရင် search မှာသွားပြီးတော့ စောစောပြောဆိုပြီးအပြည့်အောင်ရိုက်စရာမလိုပါဘူးစောလို့ရိုက်လိုက်တာနဲ့သူဒီမှာထွက်လာတယ်ဒါလေးကိုနှိပ်ပြီးတော့ဖွင့်လိုက်ရင်လည်းရပါတယ်အပိုင်း1အသင်ခန်းစာကိုဒီမှာအဆုံးသတ်လိုက်ပါမယ်အားလုံးကျေးဇူးတင်ပါတယ်အပိုင်း1အနေနဲ့ကျွန်တော်တို့စောစောပြော apps မှာကျွန်တော်တို့ဖုန်းနံပါတ်နဲ့ကျွန်တော်တို့အချက်လက်တွေနဲ့ဘယ်လိုပုံစံမှတ်ပုံတင်မလဲဆိုတဲ့အချက်လက်ကိုဆောင်ရွက်ပြမှာဖြစ်ပါတယ်ကျွန်တော်တို့စောစောပြော application ကိုဖွင့်မှာအပြာရောင်လေးနဲ့ စောစောပြောဆိုဒီပုံလေးပါဒါကိုဖွင့်လိုက်ပါမယ်ဖွင့်ပြီးတော့ရင်ကျွန်တော်တို့ဒါပထမနေ့ရပြထားတဲ့ပထမ lesson မှာပါတဲ့ဟာတွေကို OK နဲ့ကျွန်တော်တို့နှိပ်သွားလိုက်မယ်ကျွန်တော်ခုမြန်မာလို့သွားပါမယ်ဒီကိုရောက်ပြီကျွန်တော်ခုမှတ်ပုံတင်ပါမယ် registration အပိုင်းဖြစ်ပါတယ်အပိုင်းနှစ်မှာအမည်ကိုရေးပါမယ်ကျွန်တော်အကြံပြုချင်တာကတော့ဒီနေရာမှာ ဦးတွေကိုတွေကိုဖြုတ်ပြီးတော့ကိုဘမောင်ဆိုရင်ကိုတို့ဦးတို့မတို့တော်တို့ကိုဖြုတ်ပြီးတော့ဘမောင်လို့ပဲရေးပါမယ်ပြီးတော့ရင်တော့ကျွန်တော်တို့ကြားမဆိုတဲ့အချက်လက်ကလေးလည်းတခါတည်းပေါ်ပြပြီးရင်ပိုကောင်းပါတယ်ဒါကတော့ကျွန်တော်အကြံပြုတာပါအဲ့တော့ယောက်ျားလေးဖြစ်တဲ့အတွက်ကြောင့်မလို့ male M အသက်က35ဆိုတော့35ပေါ့ M35ဆိုရင်ဒါကျွန်တော်တို့ကယောက်ျားလေး35ပါဒါစီကန်းနေမှာထည့်တဲ့ပုံစံလေးပါဒါပေမဲ့ ကျွန်တော်ကဒါ lesson မှာပါဝင်ပြီးတော့အကြံပြုတာပဲဖြစ်ပါတယ်အမှန်တကယ်ဖြည့်သွင်းတဲ့အချိန်မှာတော့သက်ဆိုင်ရာ quarantine ဌာနရဲ့တတ်မှတ်ချက်အတိုင်းဖြည့်စည်းရပါမယ်ဦးတွေတော်တွေထည့်ပြီးဖြည့်ပါဆိုရင်လည်းထည့်ပြီးဖြည့်ပါနံပါတ်ပဲဖြည့်ပါဆိုရင်လည်းနံပါတ်ပဲဖြည့်ပြီးပါကြားနဲ့အသက်ဆိုတဲ့ဟာမနဲ့အသက်ဆိုတဲ့ဟာလေးပါထည့်ပြီးပါဆိုရင်လည်းတခါတည်းထည့်ပြီးပါပြီးရင်တော့ကျွန်တော်တို့မှတ်ပုံတင်ကိုဖြည့်ရပါမယ်မှတ်ပုံတင်ကိုဖြည့်တဲ့အချိန်မှာ space bar မချပါနဲ့တစ်စက်တည်းကပ်ရက်ပဲဖြည့်စည်းပေးတင်ပါတယ် ဒီ phone number ဖြည့်ရပါမယ် phone number ကတော့မိမိအသုံးပြုတဲ့ phone number ကိုဖြည့်ရပါမယ်ဒီ number ကို register လုပ်ပြီးတော့ OTP number တွေပါတယ်ပြန်ပို့ပြီးမှာဖြစ်ပါတယ်ပြီးရင်လိပ်စာဖြည့်ရပါမယ်ပြီးတော့ရင်တော့ကျွန်တော်တို့ quarantine အမျိုးအစားရွေးပေးရမှာဖြစ်ပါတယ် quarantine ကဆေးရုံလားဟိုတယ်လားအစိုးရစီစဉ်ထားသောအဆောင်များနဲ့ဘုန်းကြီးကျောင်းများမှာနေတာလားရက်ရွာမှာပြင်ဆင်ထားသောနေရာလားရက်ရွာမှာစောင့်ကြည့်နေသည့်နေအိမ်မှာလားအခြားလားပေါ့ အဲ့ဒီထဲကမိမိပြုလုပ်နေတဲ့ကော်ရဒင်းကိုရွေးချေးရပါမယ်ကျွန်တော်ခုရက်ရွာမှာစောင့်ကြည့်သည့်နေအိမ်လို့ရွေးလိုက်ပါမယ်အဲ့ဒါပြီးရင်အဆိုပါနေရှိတဲ့တိုင်းဒေသကြီးကိုဖြည့်စီဖြည့်ပေးရပါမယ်ပြီးရင်ကျွန်တော်မြို့နယ်ကိုလည်းပဲရွေးပေးရပါမယ်ပြီးရင်သွားရောက်ခဲ့သောနိုင်ငံကိုဖြည့်ရပါမယ်ဒါနိုင်ငံများကနေပြန်ဝင်လာတဲ့လူများအတွက်ပါနိုင်ငံအတွင်းသို့ဝင်ရောက်လာသောဂိတ်ကိုရွေ
그래서 디마 저너루 개인의 개인 미리바 다카레 피지드 말에 저너 너무나로 냐브리로 배 이탈이 밤에 비도아인 간다 사우지 사딘디니 아쿠 저너루 레지스터 비로니래 니우 수루라 모호바우 코르딘 사래 니우 유체 비야마 피바레 저너 쿠디마 클란나레 오 도와라이 비로 디가루네 유일로 야바레 라레 올리 비인 저너 23 마시 23 소바소 비인 오케이 오 헤이라이메 ပြီးရင်အရေးပေါ်အဆက်အသွယ်ပါမိမိနဲ့ပတ်သက်ပြီးတော့ကျန်းမာရေးကိစ္စအဝအဝအတွက်ဆောင်ရွက်ပေးနိုင်မဲ့
Sui miu tu uku te biya bame. Sui miu tu asa bong a yin yu ya bame. Jano aku di ma. Aku nyi mao sore na muna yu lai bame. Pien tu e fong na bache biya bame. Fong na bache biya che ma. Tain ba lo hneya bame. Tain ba o mani ke ma. Mimi ya che le miau. Na ta kao tiyan le se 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 lu bare. ตีนบาลงနှိပ်ပြီးရေဂျစ်စတာကိုပို့လိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့ဖုန်းကို activation code ပို့ပေးပါလိမ့်မယ်ဒီမှာဝင်လာပါပြီ SMS ဝင်လာတာပါအဲ့တော့ကျွန်တော်တို့ SMS မှာသွားဖတ်ရပါမယ် boom SMS ကပို့ပါတယ်ကျွန်တော်တို့ရဲ့ activation code က 906139 ခွန်ပါ ดาหมั่นมุโลบาเดดีเนี่ยบ่หมายရှေ့ဆက်မသွားပါဘူးงาขွန်6 1 3 9ตะชั่วโฟนนี่มาแอดดิวิชั่นโค้ดกาดีโลปုံစံဝင်มาลาไปเนี่ยตะคาเดโหย้ายแท้เสียมันรู้เว้ตั้นบ่อล่ะแหละสิบาเอ้อล่ะส่วนเนาะเราแอดดิเวทโกနှိပ်ไปยုံมาเลยอะคูเราโฟนมาတော့ณบักกูตั้วจีบีย้ายแท้ไปได้พี่เองเราแอดดิเวทโกနှိပ်ไล่ไปมาโอเคถ้าส่วนเราเราจิสเทรชั่นลงงานสิปี้ตั้วบาบีอะคูก็တော့ตะเรียนปุ๊ดเลยลงงานสิဖြတ်ตั้วบาบี registration ကကျွန်တော်တို့ဖုန်းထဲကို application ထည့်ပြီးတဲ့အချိန်မှာတစ်ချိန် register ပြုလုပ်ပေးရပါမယ်။နောက်နေ့တွေမှာတော့သတ်မှတ်ထားတဲ့အချိန်ကိုရောက်တိုင်းရောက်တိုင်းအခုပေါ်နေတဲ့ screen နဲ့သတင်းပို့ပေးရမှာဖြစ်ပါတယ်။ကျွန်တော်ရဲ့ lesson အပိုင်း 1 ကဒီမှာအဆုံးသတ်ပါပြီ။lesson အပိုင်း 3ကျတော့မှာပဲသတင်းပို့တဲ့ဟာကိုဆက်လက်ရှင်းပြမှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။အခုတင်ခဲ့စာအပိုင်း 3 အနေနဲ့ ကျွန်တော်တို့စောစောပြော app ထဲမှာနေ့စဉ်တတ်မှတ်ချိန်ရောက်တိုင်းရောက်တိုင်းမိမိရဲ့ကျန်းမာရေးအခြေအနေကိုသတင်းပို့တာအောင်နမူနာလုပ်ပြမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ application နဲ့ကိုသွားပါမယ်။စောစောပြောအပြာရောင်အိုင်ကွန်လေးသတင်းပို့တာတိုင်းရောက်လာပါတယ်။အပေါ်မှာကျွန်တော်နာမည်နဲ့အသက်ကလေးပြနေလိမ့်မယ်။ကြန့်ရှိတဲ့ရက်ပေါင်းမှာကျွန်တော် quarantine စဝင်တဲ့နေ့ရက်နေ့ဘယ်နေ့ရက်ကြန့်သေးတယ်လဲဆိုတော့ဒီမှာနေ့ရက်နာရီမိနစ်စက္ကန့်အတိအကျပြနေပါတယ်။ပြီးရင်မိမိရဲ့ကျန်းမာရေးအခြေအနေကိုရွေးချယ်ပြရပါမယ်။ကောင်းမွန်နေသလား ကောင်းမွန်နှိမ့်လိုက်ရင်တော့ကျန်တာတွေနှိမ့်စရာမလိုပါဘူးနှိမ့်လို့မရတော့အကယ်၍ကျွန်တော်ဖျားနာနေရဆိုရင်တော့ဖျားနာတာကိုရွေးလိုက်ပါဒီကောင်းမွန်တဲ့ဖျားနာတစ်ခုကိုပဲရွေးလို့ရပါတယ်အဲ့တော့ဖျားနာလို့နှိမ့်ပြီးရင်ကျွန်တော်တို့ကကျန်တဲ့အချက်တွေချောင်းဆိုးနေတာလားအာရင်ကုန်ခန်းနေတာလားအသက်ရှူကျက်နေတာလားဒါလေးတွေကိုလည်းပဲကိုရှိနေတဲ့ယောဂလက္ခဏာအလိုက်ရွေးပြီးလို့ရပါတယ်အကယ်၍နေ
ပါဖြစ်ပါပြီးရင်တော့ကျွန်တော်အချက်လက်နှိပ်ပြီးသွားရင်သတင်းပို့ပါလို့နှိပ်ရပါမယ်ဒါဆိုသူကကျေးဇူးတင်ပါတယ်လို့ပြလိုက်အကယ်၍ကျွန်တော်ဒီမှာဖြားနာလို့နှိပ်တယ်ချောင်းလဲဆိုးတယ်လို့နှိပ်ပြီးတော့သတင်းပို့ပါအောင်နှိပ်လို့ရှိရင်တော့သူ့ရဲ့ညွှန်ကြားချက်ကဒီစက်ဟာကျမ်းမာရေးဌာနကိုဆက်သွယ်ပါပြပါလို့ပြောပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ဒါနေ့တနေ့မှာသတင်းပို့ရမယ့်အချိ
င်ကျွန်တော်တို့ကဒီမှာသတင်းတွေကိုဝင်ရောက်ဖတ်ရှုလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့သင်ခန်းစာအပိုင်းသုံးမှာဒီလောက်ပါပဲခင်ဗျအခုနမူနာလုတ်ပြသွားတဲ့ဒီသတင်းပို့တဲ့စာမျက်နှာလေးမှာအချက်အလက်တွေပြည့်သွင်းရတာကတော့တပ်မတ်ချင်းကိုရောက်တိုင်းရောက်တိုင်းကျန်းမာရေးဝန်ကြီးဌာနအုပ်ချုပ်ရေးဌာနစတဲ့သက်ဆိုင်ရာတာဝန်ရှိသူများတတ်မှတ်ထားတဲ့အတိုင်းပုံမှန်ဖြည့်ပေးသွားမှာဖြစ်ပါတယ်ဒီလိုဖြည့်ခြင်းအဖြစ်မိမိရဲ့ကျန်းမာရေးအခြေအနေကိုသက်ဆိုင်ရာဒီဆရာဝန်တွေသူနာပြုတွေကနေပြီးတော့အချိန်ပြည့်သိရှိနေပြီးတော့လိုအပ်တဲ့ကူညီထောက်ပံ့မှုတွေကုသမှုတွေကိုဆောင်ရွက်ပေးနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ